么上？哎马上，为什么那没电啊？真正的我的妈塞，要么是。马上呀，你那对让我玩大公园没办的，哎，一对讲嘞，你那亲密进入，度过来数十岁的亲密进来，你那多样化都对，伢东西只东道路，但不是的，哎，一对讲嘞，公路考虑了，公路别看到，一直在做啥，啥车都讲，哎马上，要么是，要么是。သမီးတော်လန်ရေးဆိုတာကျိုးကြော်နေရန်ဆက်ခံရသူကြောင့်ဖြစ်တာအဖေတို့တိုင်းပြည်ကိုနေချက်ဖက်စစ်တွေကဝင်ရောက်ကျူးကျော်သိမ့်ပိုက်တာကိုဒီတိုင်းလက်ပတ်ကြည့်နေတယ်ဟုတ်တယ်ဆရာမတက်တာလို့ကောင်းကောင်းခံနေရမယ်အားလုံးမှာလူချစ်စိတ်ရှိကြတယ် ဟေးတော်လာရေးဆိုတာအသက်သွေးချွေးတဲ့စရိယပါပဲနော် ဟုတ်တယ်သမီးအဲ့ဒီသွေးတွေဟာတနေ့တမိုင်းမှာကြံခဲ့မှာပါသမီးတစ်ခုပဲရှိတယ် ဘာလဲဒီ အဖေမှာသားယောက်ျားလေးမရှိတာ သမီးရှိနာပဲဖေရဲ့ဖေဘာဖြစ်ချင်လို့ပြော ယုံပါတယ်သမီးရဲ့သမီးဟာအဖေအတွက်အားကိုးရလောက်တဲ့သားယောက်ျားလေးတယောက်ပါပဲ ဟုတ်တယ်ဆိုင်တယ်ဦးလေးဦးတိုင်မောင်ကဒီတော်လိုင်းရေးအတွက်စိတ်ခက်ကိုအရမ်းမြော်ရင်အားကိုးနေတာ ကိုမြတ်သားစိတ်ခက်ဒီတိုက်ပွဲဝယ်ဖို့အစစ်အသက်ဖြစ်နေပါပြီ ကောင်းပြီလေသမီးကိုအဖေတာဝန်တစ်ခုပေးချင် ပြေပါဖေ အန်ရကြီးတယ်ဆင်းရဲဒုက္ခရောက်လိမ့်မယ် သမီးနားလဲပါတယ်ဖေရပဲတော့တော့မဟုတ်ဘူးဆိုတာသမီးသိပါလားဖေ ဒါဆိုရင်သမီးဒီရဲ့ပိုင်းတို့မှာခီးထွက်လိမ့်မယ် ဖေနေရလဲဘာတွေ့လဲဆိုတာသမီးသိခွင့်မရှိဘူးလားဖေ ဖက်စစ်တွေရဲ့သွေးဖောက်ထုတ်ဖို့ပဲဆိုတာသမီးကောင်းနေမှာထည့်ထားလိုက်ပါ ကိုသွားတော့မလား အေးဟုတ်တယ် ခဏလေးတွေ့တဲ့အချိန်မှာတော့ညီမအချိန်ပေးနိုင်လား ဟာမအလုပ်တွေရှိသေးရလား ကိုညီမကမှတန်ရုံးစမရှိဘူးလား တန်ရောစင်တို့အနောင်ဖွဲ့လို့ဆိုတာအခုချိန်နဲ့ငါဘာမှမသိသေး ရှင်းစက်လိုက်တာကို ဘူးမိမိအပေါ်တွေပြောနေတယ်တယောက်နဲ့တယောက်သဘောတူကျင်တတ်ခဲ့ကြတာပဲရော့ အဲ့ဒါပါလေ ဒါမော်စတာကြီးတွေငါ့ကိုပေးရစုတစိမ့်လား ညီမကလုံးဝမလဲ ဟုတ်ပါလေဒါကြီးကငါ့တော်တဲ့သုံးမှုတန်မိုးမရှိဘူးထင်လို့နင့်ကိုပေးခဲ့တာရော့ ပြန်လာပြီလားအတော်ပဲသားကြီးငါကြိုက်တဲ့ကမုန်းကျယ်နဲ့ဖာသာဖေးကြော်ထားတယ်ကဲသွားရေဘူးချိုး
ဖေသားပါတော့သူစားအောင်နော် ဒါမစားသေးဘူးပဲ ဘာဖြစ်လဲသားဘာလဲစားလာလို့လဲ ဘာမှမစားသေးပါဘူး ဘာမှမစားဘဲနဲ့ဒါမစားဘူးဆိုတော့ဒါဘာဖြစ်နေတာလဲ စိတ်နဲ့ဦးနဲ့မကက်လို့ပဲပဲ ဒါဘယ်သူ့ကိုမကြည့်မလားဖြစ်နေလဲ အခုချိန်ထိကိုခေါင်းနဲ့တက်လို့မရသေးပါဘူးဗျာ ဘာပဲဖြစ်ဖြစ်ကွာတားတော်ဖေးကုန်းယူတယ်ဖက်စစ်တွေကြားထဲမှာတားအရေးပါတဲ့လူတောင်ဖြစ်နေတယ်အဖေတို့မျိုးထဲမှာလေထုံထုံပေါက်ပေါက်ဆိုလို့တားတယောက်ပဲရှိတာတားကိုအဖေမွေးရယူနဲ့တယ်ကွာ ဖေကတောင်းမွေးခဲ့တာမဟုတ်ပါဘူးအမေကအဖေအတွက်တောင်းမွေးပေးခဲ့တာ တားဘာဆိုလိုလဲ ဟုတ်တယ်လေအမေကတောင်းကို9လလေ10လဖွားခဲ့ရတာ ဟိုတားပြောတာဟုတ်ပါတယ်ဒါပေမဲ့ တော်တော့ပဲအဖေကဆက်ပြောနေတယ်တော့အဖေစိတ်ချမ်းသာတော့အဖေလုံနိုင်တယ်လို့ဒါလည်းသားစိတ်ချမ်းသာအောင်သားလုပ်ပါပဲ မင်းကတော့အမေတူသားပဲ အဖေကျွန်တော်အခုချိန်ဒီအမေရဲ့ဆန္ဒကိုမဖြည့်ဆည်းပေးနိုင်သေးလို့ကျွန်တော်စိတ်မကောင်းဖြစ်နေတာဗျာ ကိုကျော်မကျမတို့အခုသွားမယ်ခရီးရတိုက်ပြည်နဲ့လူမျိုးတွေအသက်ဆုံးပြီးသွားမယ်ခရီးဖြစ်တယ်ပြန်လန်းဆိုတာရှိချင်မှရှိမှာ တည်တယ်စိတ်ကငါမှအနှောင်ဖွဲ့တန်ရောခြင်းဆိုတော့ဘာမှမရှိဘူးငါကငါတီလူကြိုးပြီးတက်မှတ်ပြီလား ငါလည်းတိုက်ပြည်နဲ့လူမျိုးအတွက်တက်ဆုံးပြီသားငါသေသွားရင်လည်းကောင်းတော့သေခြင်းပဲဖြစ်မှာ ကျွန်တော်ကတော့လွတ်ချစ်ရဲဘော်ကြီးအဖေအတွက်ဂုံယူစေခြင်းလို့လိုက်လာတာသူတည်တည်ကိုတည်ချမှာပဲ ငါမှတော့မိသားစုနှောင်ဖွဲ့ရှင်ဒါပေမဲ့ဒီဖက်စစ်တွေကိုတတ်ချင်လို့လိုက်လာတယ် ဟုတ်တယ်ငါတို့ကလည်းတန်ပြီးစိတ်တက်ပဲတိုင်းပြည်အတွက်ဆိုရင်အသက်ပင်တွေတိုက်မှာပဲ ခံယူချက်ချင်တော့အားလုံးတူတူပါပဲအဓိကကတော့တို့စီးလို့ဖို့ပဲလို့ကဲနေမဝင်ခင်ငါတို့တတ်မှတ်ထားတဲ့နေရာရှောက်သွားပါပဲ ကဲရဲဘော်တို့အတင်းမြင့်ခရီးဆက်မယ် တနေ့နေထွက်လိုက်နေဝင်လိုက်နေခုချိန်ကြီးငါဘာကောင်လဲဆိုမသိသေးဘူးကွာ ကိုသူရဲအောင်တယောက်လို့တတ်မှတ်လိုက်ပေါ့ကွာ ဟာသူရဲကောင်းဆိုတာတဲ့မိုင်ယူရဲ့ဆန်တဲ့ဘဝမျိုးဘယ်တော့မှရောက်မခံဘူး မင်းမလည်းစဉ်းစားနေတင်ကြငါဘွားမှာတော့အတိတ်ဆိုတာမရှိဘူး
အနာဂတ်ဆိုလည်းမသိဘူးလက်ရှိပြစ်စုံကတဲ့တဲ့ကိုကြွားတယ် ဟုတ်တယ်ကောင်းကောင်းနေမယ်ကောင်းကောင်းစားမယ်ပြီးရင်မာစတာကြီးရဲ့ခိုင်းတာကိုလုံးနေသမျှမင်းတို့ငါတို့ကဘာမပြေဆုံးရအကြောင်းရှိလဲကွာဟမ် မင်းတို့ပြောတော့ဟုတ်ပါတယ်ဒါပေမဲ့အခုချိန်ဒီငါအမေဖြစ်စေခြင်းတဲ့ဘဝမျိုးမဖြစ်သေးဘူးပါဒီမြောက်အဖြစ်စီတိုင်းရင်းတဲ့လူမျိုးတို့ရှင်းနေတဲ့သူရဲ့ကောင်းချဖြစ်စေခြင်းလား အဲ့ဒါမဖြစ်နိုင်ဘူးစိတ်ကူးရင်တက်ဆိုရင်တော့စိတ်ကူးလို့ကောင်းတယ် ဟုတ်တယ်တင်ညာမာစတာတွေကလက်နဲ့ရံလူရပြည့်စုံနေပါဒီဘာမှမလုပ်ဘူးမင်းတို့ပြောသလိုငါပြအဲ့လိုစကားမျိုးတွေပြောဖို့ပါတယ်ဒါပေမဲ့တနေ့ကျရင်ငါရဲ့ကြုံနေတဲ့ခြေထောက်တွေငါပြန်ပြီးဆွမ်းတော့ ဘရောလေအခုလား ရေရသေးပါဘူးကွာမင်းပြောတဲ့စကားတခုကငါတို့နဲ့မာစတာကြီးတို့ကြားမှာညလမ်းခွဲတာပြောတော့ဗောနော်အဲ့ဒီကြောင့်ဒီမရတမင်နောက်ကိုလိုက်တဲ့ကြားတစ်ကောင်မှာဘယ်တော့မှနောက်ကိုပြန်လှည့်ကြည့်လို့ထုံးတယ်မရှိဘူးဆိုတော့မင်းတို့ဒီဘောပေါက်တာကျမတို့အခုအဓိကသွားမယ်နေရဖက်ဆက်တွေရပြပေးတဲ့စကန်မယ်အရွယ်တကူဝင်ရောက်ဖို့ဆိုတာလုံးဝမဖြစ်နိုင်အဲ့တော့ကျမတို့ပြောင်းချစနေနဲ့တက်ရမယ် စိန်ခဲငါတို့အဓိကတိုက်ခိုက်မဲ့ပြစ်မှတ်ကဘယ်သူလဲ မစ္စတာမီရာကာရဲ့လက်ထောက်အိုဆာကာပဲ ဘောင်းဆောင်ကိုတတ်ဖို့အတွက်ဘာဖြစ်လို့တောင်းမပေးတာလဲ မီရာကာအတွင်းစည်းထဲမှာပဲရှိတယ်သူ့တပ်ဖို့ဘလို့မှမဖြစ်နိုင်ရှေ့ခါနဲ့ပတ်သက်လို့ရောစစ်ရေးရရောအိုဆာကာအားလုံးတာဝန်ယူထားတယ်အဲ့ဒါကြောင့်သူ့အရှိတမ်းမှာဖြစ်မှာ တော့ပါပြီစိတ်ခက်တစ်ခုရရှိရနော်သူတို့လောက်ကြံမှုဆိုတာခက်ခဲတော့ရှိလိမ့်မယ် မပူပါနဲ့ကျမစီစဉ်ပြီးသားပါအိုဆာကာဒီရဲ့ပိုက်တွဲမှာမဖြစ်မနေခရီးထွက်ကိုထွက်လိမ့်မယ် ကျင်းသေးလို့လားစိတ်ခက် ကျင်းသေးတာပေါ့ဒါကလည်းကျမတော်လို့မဟုတ်ပါဘူးအထက်ကညောကြားထားလို့ပါ ကောင်းပြီလေငါတို့ဘက်ကတော့အားလုံးအဆင်သင့်မယ်တိုက်ခိုက်ရတော့စိန်ခဲကြည့်စီတယ်လိုက်တင်ကြ你刘宝也不能这么的。哎，没啥嘞，你那表媳妇在啥？哎呦，刘宝的弟弟是没听的。到家啥呀嘞？刘家哥哥，真不是。哎呀，老，你也大洋没有听的。亲的，啊，any boy，亲的，我知道，
ဒါဆိုရင်မင်းကမင်းဘဝကိုတော်တော်လေးပဲကြည့်ရ ဟုတ်တယ်ငါဘောပါအတိတ်ဆိုတာမရှိဘူးနားခဲ့တယ်မသိပြစ္ဆုတ်ကတဲ့လို့ပဲကြည့်အဲ့တဲ့ရတော့တစ်ခုမင်းဘောပါသူ့ချစ်စား ငါကုန်လာပဲ ဒါပဲပေါ့ကွာအင်းဘသူ့ကိုချစ်တယ်ဘသူ့ကိုရှော့ ဒီမရငါတော့ကအတိတ်ကိုငါအယုံကြည်ရှိ ဟဲ့နော် ငါစကားကုန်နေပြီကွာ မင်းတို့ညို့ကြည့်ရတာအရေးကြီးတယ်တဲ့ကိုပြောတယ်ဟာလား မနက်ဖြန်နေဒီတောင်ကရှေ့တန်းစခန်းကိုသွားစစ်ရတယ် ။အမင်းကျော်။လက်စကောက်တိုးရင်းပြော ပြောရင်းပြောရမယ်ဆိုတော့တို့တော့လုံညုံအတွက်လိုက်ရမယ် ။ဘယ်သူညွှန်ကြ မာစတာကြီးပေါ့ စကပြန်အောင်ဘော ထုံးစံတိုင်းနောက်မှကြံခဲ့ ။အားလို့ဘယ်ချိန်သွားမှာ မနက်ဖြန်နေမိုးမတိတ်
ငါသမီးစိတ်ခက်နေရဲဘော်ကိုဖြီးထွက်ပါလားမနေ့ကဆိုငါပြေလို့ဟုတ်တယ်ဦးဘာအဆက်တော်မရတော့ကျွန်တော်လည်းစိတ်ပူနေတယ်အေးငါစိတ်ထဲမှာထင်းနေရှိတယ်သူတို့အားလုံးအခက်အခဲတစ်စုံတစ်ခုနဲ့ကြုံနေနေတာထင်ဘာလဲပြောကွာငါသမီးစိတ်ခက်ရဲ့အချင်းကိုငါယုံနေပါကျွန်တော်လည်းယုံပါတယ်ဘာပဲဖြစ်ဖြစ်ပေးလိုက်တဲ့တောင်းဝင်ကိုတော့သူတို့ကြေပြောင်းဆောင်ရမှာပါဒါတွေကိုငါလက်ခံပါတယ်ဒါပေမဲ့တတ်မှတ်ထားတဲ့ရက်ကိုပြန်ရောက်မလာဘူးဆိုဘယ်လိုလုပ်လဲဆန္ဒမဆော့ပါနဲ့ဦးလေးအချိန်တွေကိုစောင့်ကြည့်ပါဦးမင်းပြောတာမှန်တယ်ဒါပေမဲ့ကွာငါစိတ်တည်းကလေးနေတယ်ကွာဘာလဲဦးလေးကတခုခုဖြစ်မှာစိုးလို့လားဟုတ်တယ်သူတို့သွားရတဲ့ခကြီးကအသက်ကိုလောင်းကြီးထပ်သွားတာကွာကောင်းပြီလေနောက်2ရက်မှရောက်မလာဘူးဆိုရင်ကျွန်တော်တို့တစ်မျိုးစီစဉ်ကြည့်တော့ရလားမင်းကောင်းထဲမှာဘာတွေးရှိထားလဲဆိုတော့ပြောစမ်းပါကျွန်တော်ကတော့ရဲဘော်တရားရောက်ကိုလှုပ်ပြီးအစုံစမ်းကားနေတယ်အေးကောင်းမင်းပြောတဲ့အစီအစဉ်ကောင်းတယ်ငါလက်ခံတယ်မင်းအများဆုံးစီစဉ်လိုက်ပါ我呢也开关嘛，没法儿。我讲我快了，给啥不了？我不讲。那个学苗子的肯定带来的给啥？我知道了。俺花老板的嘛，老板把这个不行。好的，杨都路啥啥嘛？我看你了，我啥看地多了，马上有我都不是家的。你妈呀！该乖的乖嘛，对于两人事情呢，俺都没有关系。俺们就是。你怎么这么对呀？我啥刚说，基本就对。没有。老干嘛碰干机遇了，咱们是不稳的。呀，对家。မင်းတို့အတိုက်ခံလုပ်ပြီးပြောနေတော့မဟုတ်ပါဘူးနော်လောကမှာဖြစ်နေဖြစ်တာရှိတာကိုပြောရပါကွာငါအမားနဲ့အကန့်ကိုနှလုံးစုံမပြီးပြောနေရမှာမင်းတို့တော့ရောက်ကိုမာစတာကြီးကတာဝန်တစ်ခုပေးတယ်။နောက်ကိစ္စလဲ။တိုင်းမိထားတဲ့မိန်းကလေးကိုမင်းတို့တော့ရောက်ဆက်ရ။အဲ့ဒါဘယ်ကိစ္စလဲ။အဲ့ဒါဘယ်လိုလုပ်လို့ဟာနဲ့ပါဆိုင်လို့လေဆိုင်တာဗောခမရစကပြန်ခမရတာဝန်ခမရလို့ဒီမှာဟဲ့အသေးမကိစ္စတွေအစားငါတာဝန်မရှိဘူးလူကြရဲ့အချင်းပဲမာစတာရဲ့သူ့သုံးစားလို့မရဘူးသူတို့တော့တင်ရဟဲ့မင်းကဘယ်လိုစကားမျိုးပြောလိုက်တာဟမ်ကြားလိုက်တယ်ကောင်းပြီမင်းတို့တော့ဘာအောင်တွေလဲဆိုတော့ငါစောင့်ကြည့်စ
စိတ်ကဟလား နင့်နာမည်ကိုတော့ကြားဘူးနေတာကြားတယ်နင်ကတော်လိုင်းရဲ့ဘွဲ့ခေါင်းဆောင်ဘိုးတိုင်မောင်းရဲ့သမီးဆိုဟုတ် မင်းဖေခုကပါ တော်လေ ဘာလဲငါကြောက် ဒီရနာမည်ကတခါမှမကြောက်ဘူး ဒီရွာတိတ်လို့ရွာငါတို့လိုအမျိုးသက်စာဖောက်လို့ရတဲ့အတွက်အဝိညာဉ်မရှိဘူးထွက်နေဆိုမရှိ အဲ့ဒီရွာမျိုးကိုငါတို့တစ်ခေါက်တော့အလေးလာကြည့်တယ်နင်တို့မှာလူအင်အားဘယ်လောက်ရှိလဲငါတို့အတိအကျပြောတာ မပြောတတ်ချစ်တော့ ညောင်ထွန်းတော့အဲ့ဒီကောင်မလေးကကြောနေနေမှာ သိတယ်ဘလောက်ခေါင်းမောင်မလဲဆိုတော့စောင့်ကြည့်ချင်တယ် ကြည့်အောင် တို့လိုက်ပါဟုတ်တယ် ကဲအောင်ဟုတ်တော့အဲ့လောက်ကြီးမလုပ်ပါနဲ့ ဟုတ်တယ်လို့ တကယ်လို့အဲ့ကောင်မလေးသိသွားရင်ငါတို့မင်းတို့သိကျင်တယ်ဆိုတဲ့သတင်းအချက်လက်အားတစ်ခုမှရအောင်လို့ ဟုတ်ပြီနောက်နေ့မှာပုံစံမျိုးနဲ့စဉ်းစားတော့ မင်းခီးသွားတာအစီပြေးလား ဒီလိုပါလေ သွားစကားလည်းတမျိုးကြီးပါလား ဘာဖြစ်လို့လဲ ဩမဟုတ်ပါဘူးသားကိုဖေကစိုးရလို့မေးတာပါ လမ်းမှာတိုက်ပွဲတစ်ခုဖြစ်တယ်အဲ့ကနေကောင်မလေးတယောက်ကတော့ဖမ်းခေါ်လာတယ် အဲ့ဒီကောင်မလေးကမာစတာကြီးကိုဆန့်ကျင်တဲ့ဖွဲ့ရလား ဟုတ်တယ် အခုဘာလဲ သူကအခုအချုပ်ထဲမှာအခုပဲသူ့စစ်စေးကြီးပြန်လာတာ ကောင်းတယ်လူဆိုတာကိုယ့်အလုပ်ကိုကိုယ်တာဝန်ကျေရမယ် ကျွန်တော်ကသူများခိုင်းတဲ့အလုပ်မျိုးမလုပ်ချင်ဘူး ဟင်ဘာဖြစ်လို့လဲ မိန်းကလေးတစ်ယောက်ကိုကြိုးတိုးနှိပ်စက်ပြီးမှကိုတိကျင်ကိုလိုချင်တဲ့အဖြေမျိုးကိုကျွန်တော်မလိုချင်ဘူးခွန်အားချင်းတူတဲ့ယောက်ျားချင်းချင်းပဲကျွန်တော်ကထိုးသက်ချင်တာ သားပြောတာမှန်တယ်ဒါပေမဲ့တခါတလေမှာကိုယ်ထင်သေးထားတဲ့လူရှိမှာကိုယ့်ကိုတံပြန်ဒုက္ခပေးတဲ့နဲ့အစိတ်တွေပါလာတတ်တယ်သားရဲ့ အဖေကဘာကိုပြောရလဲနောက်ကျောင်းကိုဓာတ်နဲ့ထိုးမဲ့လူမျိုးကိုပြောရတာ အေးဒါလည်းပါတော့ပေါ့ကွာ ဒီမှာပဲကျွန်တော်ဆိုတဲ့ကောင်ကဘယ်သူ့ကိုမှရှော့မတွတ်တာဘူးတကယ်လို့မထင်မဲ့ပဲကျွန်တော်ရှုံးနေရင်လည်းကိုညံ့တယ်လို့ပဲကိုခံယူလိုက်မယ် အနိုင်ရဖို့အတွက်အရှုံးဆိုတာအရေးကြီးတစ်ခုပဲအဖေအခုမင်းကိုပြောနေတာတွေကမင်းမေအတွက်မင်းကလူစွမ်းကောင်းတစ်ယောက်ဖြစ်စီကျွန်တော်ပဲသား ဘယ်လိုလဲထွက်တော့ကောင်မလေးစီကဘာသတင်းတွေချက်ပြီးထွက်လာတယ် စစ်နေတော့ ဘာမှမင်းဘူးကျိုးတော့ကွာမင်းတို့ကြောက်ထဲမှာအရေးချင်းရှိတာဆိုလို့မင်းတယောက်တည်းကဒီမှာပေါ့ဒီမှာမြောက်ပြင်ပြောလို့သဘောကျရကျုံပေါ့ငါမြောက်ပြင်ပြောရတာဘူးတကယ်ပြောနေတာ
ငါနေရောက်စက္ကန့်ဖို့အတွက်ကငါမြင်လာတော့မင်းမင်းချင်း ဒီစမ်းမောခင်ဗျားပြောတော့ ငါမဆိုင်ရင်ပြန်ခါပြီးလိုက်တော့အဲ့တော့ငါနေရမှာလေမင်းတို့မတင် စိတ်ကူးရလားလက်တွေ့ အောင်မောဆိုတဲ့ကောင်အရာလုံးလက်တွေပဲလုပ်တတ်တယ်စိတ်ကူးပြတယ်မင်းသာဒီတိုင်းဆက်ကြိုးစားမယ်ဆိုရင်တော့ တော့စမ်းတော့ ဟာငါငါစီတယ်တော့ဗျာစော်ကားတာဟမ် စေတော့ဆိုတော့ခင်ဗျားပြောတဲ့စကားတွေကဒီကြောက်စကားတွေဒီတဲ့မင်းတို့ချင်း ငါမကြိုက်ဘော စိတ်ကူးသူ့ဘက်ကမှဆက်တော့ ဒါဆိုရင်မာစတာကြီးတွေကြတော့ စီးပြီးလို့ဆိုင်ရတာဘယ်ကောင်မှဆက်ပြီးလို့တမ်း ဒီလိုပဲပြောကြတာပါပဲ ကျုပ်ဆိုတဲ့ကောင်ကလူတယောက်ကိုမြင်ကက်လာလို့ဆိုဒီရစ်ဆက်တာညာပြီး မင်းဘာပဲလို့အဲ့ဒီကောင်းပါဒီနေရာကလည်းတွေ့တော့မရှိဘူးဒီအေးဒီတိုင်းဆက်ဖြစ်နေလို့ဆိုတော့မတည်ဘူးဟာမာစတာဖြစ်သွားတယ် ဒီလိုဘဝမျိုးဘယ်တော့မှအရှမ်းခံလို့ဆိုတာငါတို့သိထားတာ ဒီလိုလေးဆက်စရာလေးပါဘယ်လိုလုပ်ချင်လဲပြောရအောင် ဒါငါပဲအရင်ကြီးဆုံးစစ်စားလိုက်တာ ဟောအဒါဆိုရင်လည်းမင်းနဲ့ကိုယ်နဲ့လည်းရောက်တူတူညအရင်ကြီးဆုံးဆက်ဆက် စိတ်ဓာတ်အောက်တန်းကျလိုက်လား အဒါကျွန်တော်မဟုတ်ဘူးကိုယ်မင်းချစ် ပြောင်းထုံးတော့ မင်းဘာလာတော့တော့ ငါသိချင်တာတွေမေးရစီ ငါသိချင်တယ်ငါမင်းစစ်နေ မင်းစစ်တာဘာထူးကြလဲ ငါကြောက်မရှိဘူး အဲ့ဒါငါစစ်ကြည့်မလဲ မင်းစစ်နေဘာမှချူရလား ကျွန်တော်ရတခါတလေမှမီးလို့ကိုယ်လည်းမကောင်းဘူးကွာရှေလိုအေးပေးတဲ့အချိန်မှာအေးသေးတယ် ဦးလေးတောင်းပါဦးလေးရေဝတ်တာဘာရင်းထုလဲဦးလေးတကယ်စိတ်ကောက်ဖက်စစ်တွေဖမ်းသွားကြတယ်ရုံးကိုလည်းတေကုန်ပြီ
ငါသမီးစိန်ခက်ကိုဖက်စစ်တွေဖမ်းသွားတယ်ရဲဘော်လည်းအားလုံးသိကုန်ဟုတ်လား ဟုတ်တယ်ဦးလေးထက်တဲ့ကြီးကအတွင်းစကားကြားခဲ့ရတယ်ဒီတဲ့မှန်တော့ကျွန်တော်တို့တစ်ခုခုစီစဉ်ရတော့ အေးငါတော့အချိန်ဆွဲမနေချင်ဘူးကွာအခုတစ်ခါလေးလိုက်သွားခြင်းနဲ့ အဲ့လောက်လဲလုံးလုံးမရသေးဘူး ဘာဖြစ်လို့လဲကွာငါသမီးတယောက်လုံးငရဲတွင်နဲ့ရောက်နေတာကိုငါဒီတိုင်းလက်ပိုက်ကြည့်နေရမှာလား မဟုတ်သေးဘူးလေကျွန်တော်ပြောချင်တာစိန်ခက်ကိုဘယ်နေရာမှာဖမ်းထားရဲဆိုတာကိုအရင်ဆုံးစုံစမ်းရမယ် လုံညုံလေးနေရာမှာရှိမှာပေါ့ကွာ အဲ့ဒါကျွန်တော်တို့ခက်ခဲရှိနေတယ် ဘာဖြစ်လို့လဲ တက်လန်းနဲ့စုံလန်းကိုမသိရင်ဒီကောင်လေးရဲ့ထောင်ချောင်းတွေကိုကျွန်တော်တို့ရောက်သွားမှာပေါ့ ငါတခုစဉ်းစားပြီးတယ်မြတ် ဘာများလဲဦးလေး ဒီဖက်စစ်တွေဘက်ကအရေးပါတဲ့လူတယောက်ကိုငါတို့ကဖမ်းပြီးတော့ငါသမီးနဲ့အပေးယူလို့ရင် ကောင်းတယ်ဒါမဲ့လွယ်တော့မလွယ်ဘူးနော် ကြိုးစားရမှာပေါ့ကွာတို့ဘက်ကကြိုးစားလို့မှဖြစ်မလာဘူးဆိုရင်တို့ဘက်ကညံ့ဖြစ်လို့ပဲ စင်ကနင်းကတတိယကောတစ်ခုပြောရရှိတယ်ခုလို့ရှိတယ်စိတ်ကူပိုင်းထားနော် နေလို့ကစားထလို့မစကားဘူးအမေကစကားလို့ရှိတယ် ဆိုးပဲဒီတွေးကောင်းလားဒီမှာကြည့်မစတာကြီးကညနေပြည်တယ်ပြေးလိုက် ငါဝဲမနေဘူးလူဆိုတာစူးစိုက်တဲ့အားနဲ့တော့ချက်တဲ့ဒါလည်းရှိတယ် ခိုင်ကျုပ်ကိုကြိုက်တယ်ဒါပေမဲ့အသေးငယ်မှာစားတော့လေးမှန်မှန်စားပြီးတော့ရှိခါကြီးသွားလိုက်ပါဦး မလို့နေတော့ကျွေးတဲ့အစားအစာတွေကိုတတိအစိတ်တောက်တွေကိုပဲသဘောထားတယ် စင်ကနင်တရားတော့မှသိလို့ဒီလိုစကားပြောနေတာ ဝေးသေးတယ်ငါတွေးတွေခေါ်ကြည့်လိုက်ရဲနေတော့ရဲ့ငရေတွင်းမှာနေရတာတစ်ဆိုင်တည်သွားတော့ဒီပေါ့ စိတ်ချတခုတော့ပြောခဲ့မသေးခင်ဘဝဘူးကောင်းစုတော်ပါစေ ရ
လူလက်ထုံးတာလူတယောက်ရဲ့အရေးချင်းဆိုတာဒါပဲလား ခင်ဗျားပါလို့ဆိုလို့ အခုဖမ်းမိထားတဲ့ကောင်မလေးကိုမာစတာကြီးကသေမိတ်အောင်ချတယ်အခုဒီစစ်လို့မပြီးဘူး ခင်ဗျားကကျုပ်ကိုလူပြောလူရဲဆိုလို့ ဒါကတော့ကိုယ့်ကိုယ်ကိုအသေးဆုံးပေါ့ကွာကိုယ့်ဘဝကိုနှင့်တင်စမ်းပါလူဆိုတာအမြင့်ကိုရောက်ချင်သူများတဲ့ပို့ပြီးတော့ကြိုးစားတယ် ခင်ဗျားကခင်ဗျားကောင်းကျိုးတော့ ငါဘဝကိုငါကျေနပ်တယ်အားရတယ်ငါမင်းအတွက်ပြောနေတာမင်းဘဝအကုန်လုံးငါအပြီးဆုံးပဲလေမင်းမေကမိမ့်မပြတ်ဘဝနဲ့ယူပြီးတော့နောက်ဆုံးလမ်းဘေးမှာတည်ခဲ့ရတယ် ကောင်းခင်ဗျားကျုပ်မေကြောင်းတော့ပြောနေ ငါမင်းအတွက်ပြောတာပါမရဘူးထွန်းတော့လက်ဓာတ်လောက်တော့ငှက်တိုင်းလာတယ်ပြစ်ချင်ပြစ်လိုက်လေတနတ်ဆိုတာလက်ညှိုးလေးကိုရင်သိတတ်တယ်ဆိုတာလူတိုင်းသိတယ်ဒါပေမဲ့အခြေအနေနဲ့အချိန်ခါဆိုတာရှိသေးတယ်ဆိုတော့ဒီဘောပေါ့ မင်းမစမ်းမတော့ပဲဒီနေ့နေတော့မှာလားကိုယ်ကတနာစမ်းပါကွာဒီလိုချစ်တယ်ဘူးကိုကြီးကညာရှိခေမလည်းမကလေး ဖျောက်တော့သူခင်ဗျာဘာမှမစားမတော့ပဲနဲ့အင်အားချိနေနေတဲ့အချိန်မှာမင်းဘာပဲမေးလို့ရမှာမဟုတ်ဘူးကွာသူ့အနာပေးလိုက်ပါကွာဆရာမစတားရခေါ် ဟောဘယ်တဲ့မှုကိုပြရအောင်လဲ ပါရလိုက် ရွာရဲကမောင်လှလို့အိမ်မှာတော်လိုင်းရဲပေါ်တော့ရောက်တယ်သား အဲ့ကျွန်တော်ဘာလုပ်ရမှာ သားတော့ပြီးတော့ဗာလေပြီးတော့ဘာဆိုင်ကြီးလည်းကိုအလိုက်သားနာမည်ကောင်းရမှာဗောသားရဲ့ အဲ့ဒါကျွန်တော်အလုပ်မဟုတ်ဘူးဖက်စစ်ကောင်နေ ဒါဆိုရင်သားကဘာဖြစ်လို့ဒီကောင်တွေခိုင်းတာကိုလောက်နေရတာလဲ ငွေရတယ်ပြီးတော့အနေချောင်းတယ်ဒါပေမဲ့ကျွန်တော်ကအဲ့အလုပ်ကိုစိတ်ကုန်တယ် ဘာဖြစ်လို့လဲ ဘာဖြစ်လို့လဲဆိုတော့ကိုယ့်လူမျိုးအချင်းချင်းကျွန်တော်မယုံပါနဲ့တော့ အေးသားကမျိုးချစ်စိတ်တယ်ပြောအောင်သားတို့အဲ့ဒီအတွေ့အခေါ်တွေဝင်အောင်သူကတင်မိတာလေ ဘူးမှတင်နေတာဘဝတင်
ဒါဆိုရင်အဖေသားကိုတခုတော့မှာထားမယ်နော်နိုင်ငံရေးလုပ်ဖို့တော့စိတ်တကူးနဲ့ ဘာဖြစ်လဲ သားကိုမာစတာကြီးတွေကခွင့်လွှတ်မှာ ဒီမှာဖေကျွန်တော်ကအဲ့မာစတာကြီးတွေငယ်ဝေးချင်တော့မဟုတ်ဘူးကျွန်တော်ရဲ့စိတ်ကိုဘူးမှတားလို့ ဒါဆိုရင်သားကမာစတာကြီးတွေကိုတော်တော်တော့မှာပေါ့ ဘူးတော့စိတ်ကမရှိသေးဘူးတနေ့နေ့တစ်ချိန်ချင်းပါဖြစ်လာတယ်ကျွန်တော်မတတ်ဘူး မင်းကိုမင်းတတ်တယ်မလို့လား ဟုတ်တယ်ရှယ်လို့လက်ချက်နဲ့တင်မဲ့စားကိုတတ်သိလိုက်တာဘုကောင်းတယ် အဲ့ဒါလူပြောလူညံ့ရင်လုပ်တဲ့အလုပ်လားလူဆိုတာကိုရောက်ချင်တဲ့နေရာကိုရောက်အောင်သွားတယ် ကျမမျောလဲချင်းမရှိတော့တယ်ဒီလိုတယောက် အဲ့ဒါမထင်ဘူး ရှင်ပါပြောတာ မင်းကိုတင်မင်းချထားတယ်ဆိုတာမှန်ပါတယ်ဒါပေမဲ့မင်းမတည်ခင်အချိန်အထိမင်းမှလွတ်မြောက်အောင်ကြိုးစားပိုင်လို့ရှိတယ် မဖြစ်နိုင် ဘာလို့မင်းအရှုံးပေးချင်တာမင်းနောက်ကလူတွေရောမင်းအဖေရောမင်းကိုစောင့်နေကြလိမ့်မယ်ပြီးတော့မင်းရဲ့ရည်ရွယ်ချက်တွေအားလုံးဖြစ်စည်းကုန်လိမ့်မယ် ဘာလဲရှင်ကကျမမသိခင်ကျမစီအဖြေတွေလာထုတ်နေရမင်းသားကလာဆောင်ပြမနေပါနဲ့ရှင်ကဘလူးတွေတဲ့ဘလူးတကောင်ဆိုတာကျမသိတယ် အဲ့တော့မင်းထင်ရင်လည်းထင်လို့ရတယ်ဒါပေမဲ့ကွာလူမကြိုက်နတ်မကြိုက်ဖျားမကြိုက်တဲ့ဒီအလုံးမျိုးတော့ငါမလုပ်ဖို့တားချင်တယ်
စိတ်ကချထ ရှင် ရှင်မင်းနဲ့ငါကားဆောင်မောင်းနေမင်းပါလာမယ်ဒီနေ့ကမင်းတို့လုံခြုံမှုရှိ မရှိဘူး ဘာလို့မချင်ငါမင်းကိုဖမ်းနေတယ်ဆိုရင်ဟိုမှာလည်းတခါလည်းဖမ်းလို့ရတယ် ဒါရှင်လောက်ကဖြစ်နိုင်ဘူးလား ကဲပါအဲ့စကားကိုအိမ်ထဲရောက်မှပြောဒီအချိန်မှာမင်းကိုကိုကောင်းနဲ့တွေ့ပါမင်းတို့အန်နေရှိတယ် ဒီမှာမင်းကတော့တက်ချင်အဲ့ဒါနဲ့တက်ရောက်တက်လာအဲ့ဒါနဲ့မှကြီးပြင်းရှိအဲ့ဒါနဲ့ငါ့ကိုပြတ်တယ်လေရောက်ကျမကမအဲ့ရပါလေ ဒီတော့ငါပေါ်မှာစိတ်ကူး ထွက်ပြေးဖို့ကြိုးစားနေခုမှတွေ့လားအနေရပက်လေဝိုင်းနေဒီမှာဒီညတော့မင်းဒီမှာပဲအေးစေးအိတ်လိုက်ပါလက်ပြန်မနဲ့ကြရင်ဘယ်မှာမျိုးတွေလိုက်ပို့ပြီငါယောက်ျားပါဘယ်မှာပြည်ပြေနော်ဟုတ်တယ်ပါ
不哎，说。လုံးလဲတင်တာမင်းမင်းညကောင်းကောင်းမအိပ်တယ်ဟဲ့ဘာကြောက်တုံးခိုက်တော့ကော်ဖီလေးပါလေတိုက်အောင်လို့ဒီမင်းတို့မောင်ထူချော်ရတယ် 哎呀，老东西。 မောင်ထူမရှိဘူးဆိုတော့သိတယ်ဒီကောင်မင်းညကစီလာပြီးတော့မင်းနဲ့စင်ကအကြောင်းအားလုံးပြောပြတယ်ခုစင်ကပ်တော့မှာ 嘿呀，没我把伊拉表的嘞，俺就没去。 ခု तू မရှိလဲဘယ်မှာထွက်တယ်လို့လဲ 哎呀，没走。
ကိုတေချာကိုကျေးဇူးတင်ပါတယ် ဘာဖြစ်လို့ ကိုတေချာရဲ့ဖြတ်ထွန်းတဲ့ကြောင့်ကျမတို့ဖက်စစ်တွေစီးနေပြီးတော့မပြောကြရတယ်လေ ဒါပေါ့ဒါကြောင့်လည်းဒီကားကိုထားခဲ့တာဒီကောင်လေးလိုက်လာရင်ကားကိုပဲတွေ့မှာခြေရပြောင်းပြီးသားဖြစ်သွားတာဟုတ်တယ်တို့ပါဟာတင်းရမှာဟာငါကောင်ဒီကစွန်သွားပြီပေါ့ဖေဘာလို့လဲမင်းမခေါ်လာဟုတ်ပါဘူးကွာဒါဆိုတော့သူ့နာမည်စိတ်ခံတယ်ပတ်စတီဖန်တော့ငါကဲလာတာဟာမင်းပတ်စတီလို့မဟုတ်လားအရင်တော့ဟုတ်တယ်ကွာဒါပေမဲ့အခုမဟုတ်တော့ဟောငါကောင်ကြီးမျိုးချစ်သွားပြီပေါ့ကဲအဲ့လိုပဲပြောမှာပေါ့ကွာငါအဲ့မလို့ငါပြောစိတ်လာအဲ့ထွန်းတော့တင်ကြားတဲ့ဟိုကောင်မဘယ်ကိုထွက်ပြေးသွားတယ်လို့မထင် အတီးကြောက်လို့ပြောလို့ကြရမလဲကွာ မကျင်တာဖုတ်ကွာငါမင်းအောင်ဖမ်းပြ ဒီပူနေပါနဲ့ဒီနေ့တော့မှငါလူတွေပြရှိသူ့ကိုဝေးပြေးမလို့ မင်းတို့เนี่ยဘာတွေတိုင်မနေကြမဟုတ်မှလွဲရောထွက်ပြေးသွားတဲ့ပြေခံ2ယောက်အကြောင်းကိုပြောနေတာဖြစ် ဟုတ်တယ်ကွာ လွတ်သွားတာမဆန်းအောင်ကွာဟမ်မင်းတို့เนี่ยမှာအတော့မကြလားဟို2ယောက်ကမင်းတို့တတ်မသွားတော့ကံကောင်းဟမ် ကောင်းပေါ့လူဆိုတော့အမြဲတတိမရှိဘူးဆိုတာခင်ဗျားသိတာပါ သိတယ်မင်းတို့လက်ထက်တနက်တွေကဘာလို့ဖို့ကြိုင်တာဟမ်အလှပြောက်ကိုတက်တက်ပဲလား တို့ကအရှင်ဖမ်းလို့ ဩမလို့ဘူးအချိန်တွေရတတ်တဲ့အတတ်မှာပဲ ဘောဘောကျုပ်ကအပြောထက်လက်တွေ့လုပ်ကြတာကိုကြည့်နေတယ်ဗျာ အေးငါ့ကိုလည်းအထက်ကမာရှာကြီးတွေကအမိတ်မပေးသေးလို့တာဝန်မပေးသေးလို့ပေးအဲ့ဒီလိုကောင်မျိုးတွေကိုကြည်တောက်တဲ့ပုံကြီးမသုံးဘူးရအောင် ကောင်းပြီလေခမရဲ့လောက်ရက်တွေကိုကျုပ်တို့တွေနားဆွရင်စောင့်ကြည့် စောင့်ကြည့်ပါဗျာစောင့်ကြည့်ကျမတို့ဒီတိုင်းဆက်သွားနေတော့ကတော့ခရီးတွင်မှာမဟုတ်ဘူး စိတ်ကဘယ်လိုလုပ်ချင်လဲ ဖက်ဆက်တွေမြစ်ချပြတ်သွားအောင်တစ်ဖက်နဲ့ရထားနဲ့သွားမကောင်းဘူး ဘူတော်မှာဖက်စစ်တွေရှိနေရော ရုပ်ဖြစ်ပြီးသွားတယ်လို့သွားမှာပေါ့ စိတ်ကတဘောပဲ ကဲဒါဆိုလည်းချင်းရှိလို့သွား ကျုပ်သွားလို့မဖြစ်သေးဘူး ဟင်ဘာဖြစ်လို့လဲ ကျုပ်မှာအဖေတယောက်ပဲရှိတော့တာဒီနေမြတ်မခွာခဲ့အဖေကိုနောက်ဆုံးနေနဲ့သွားတွေ့မှအောင်ဖြစ်မယ် ကျမတို့ခရီးထွက်လာတာတော်တော်ခရီးရောက်နေပြီအခုမှဘာလို့နောက်ကျောက်ပြန်လက်ကျင်နေရလဲပြီးတော့အန်ဒီရဲဆိုတာကျမတို့ရဲ့လက်တကမ်းမှာရှိနေတယ်လေ အန်ရီတွေကိုကျုပ်ကယူမဆိုင်ဘူးဒီနေမြတ်မထွက်ခင်အဖေကိုသွားတွေ့မှအောင်ဖြစ်မှာစိတ်ကဒီရပဲစောင့်နေတော့ကျုပ်နေမငရအောင်ပြန်လာခဲ့မယ် ဖေးနေမကောင်းဘူးလား ဟုတ်တယ်နော်ဒီမကောင်း အဖေစီးမတော့တော့လား ငန်းစလေးထုတ်ခဲ့တော့တောက်ထားတယ်ဒါဖေးဒါကြောင့်ဒီကိုချားထားတယ်ဒါကဒီကိုဘာလာလုပ်ထားလဲ ဒါအဖေကိုဘာလို့ဆက်တာလဲဒါနောက်ဆိုရင်ဒီနေရာကိုဘယ်တော့မှပြန်လာလို့ရမှာမဟုတ်တော့ ဒါဆိုရင်
ဒါတိုက်ဖို့မလုပ်ဘူးလား ဟုတ်တယ် အေးပေါ်သားတမ်းမလို့ချင်းဆက်လို့ပေါ့ဘာပဲဖြစ်ဖြစ်ငါသားလို့တူရပြည်ချင်းနဲ့ခွလို့ပါလေ အဖေအဲ့ုံဘယ်လိုတွေလာသေးတယ် လူကမလာဘူးသားရဲ့ဖေတတိထားနော် ပြည်တွေသဘာတူတယ်ဒါနဲ့ဘာကိစ္စနော် ဟုတ်ကဲ့ပါဖေအဖေတော့တော့မလို့ကာမတော်ခဲ့ပါအဖေတော့သုံးတယ်ကြောခဲ့ရရတယ်ဗျာ Natale, vieni e che mi lui anche io vado qui ပေးစုနဲ့ပြေးပါလိမ့်မယ် ကိုတေးကြရှင်ခုလိုမျိုးရှင်းပြီးကြောက်တဲ့ထားလိုက်ရတယ်ရှင်းစိတ်ချလာ စိတ်ကဘာအောင်မေးရ ကျမ်းမာရေးပြီးတော့အဆဆရတာပေါ့ ဟုတ်တယ်ကျုပ်ဖေကိုကျုပ်စိတ်မချတော့ တကယ်ဆိုရင်ရှင်ရှင်းကိုတစ်ခါလည်းခေါ်တော့ပြန်တာ ဖေကအသက်ကြီးနေပြီဘယ်လိုလုပ်ပြီးအပြန်ခံနိုင်မှာကဲပါစိတ်ကကျုပ်ဘက်ကခရီးထွက်ဖို့အတွက်အစင်းလေးဖြစ်နေပြီ အဲ့ဆိုတော့ချမယ် စိတ်ကဟိုမှာစိတ်ကဓာတ်ပုံကင်ပြီးတော့ဖက်စစ်တွေလိုက်လာ ဒါဆိုဘယ်လိုလုပ်ကြမလဲ ဘယ်တက်နိုင်လဲကျုပ်တို့မှာထောက်ပေါက်ဆိုလို့ဒီတလမ်းပဲရှိတာဒီကောင်တို့တိုက်ခတ်ပြီးတော့ရမှာ သူ့လူမောင်ကျမ်းမာရေးအခြေအနေမကောင်းဘူးထင်တယ်ဟုတ်လား မင်းတို့ဘာလို့လဲ
ခပြားရဲ့သားကျုပ်တို့ရဲ့ချစ်ဆုံးမိတ်ဆွေတင်ကြားသတင်းကိုလာစုံစမ်းတာ ဒီလည်းမသိဘူးရှိလည်းမရှိဘူး အဲ့ဒီလိုလေနဲ့ပြော ကြွားထောက်တော့မိကရှင်းရှင်းပဲပြောမယ်ရှိလည်းမရှိဘူးသိရင်လည်းမပြောဘူးကွာမင်းတို့သိထားဖို့အသားစားပါတယ်ဆိုရင်ကြားတတ်တော့သူတို့ရဲ့သားသမီးကိုဘယ်တော့မှပြန်မစားဘူးကွာမှတ်ထား လူမမာသားလဲကြားရင်းတယ်လို့မာလိုက်တာဟမ် ဒီလိုရှည်ရှည်ဝေးပြောနေအခုဆိုရင်ငါသားစိတ်တည်းလူတီးဘဝတက်ကိုပြောင်းသွားပြီ အဲ့လိုပါပဲနောက်ဆုံးတော့အဲ့လိုကောင်းပြီလက်ဆောင်ရှိတာ အေးလူစရာတေပြူးကြီးပဲဒါပေမဲ့ငါသားတည်ကောက်တော့တည်ကြီးပြတ်တော့တည်ကြီးပေါ့မင်းတို့တော့အပေါက်နဲ့မကြံခဲ့ဘူးနားလေတော့ ဟုတ်တယ်ဥဒုမဒါပေမဲ့ဥဒုမလူကြီးရောက်ပါလားတရားဒါဒါလေး ဒီကောင်တွေကိုစားတောက်ဆိုင်လို့တဲဖို့ဆောင်လို့မှရှာကြည့်တော့ ဘောဘောတွေတော့တောင်းလာမယ် ဒါဆိုရင်ကားဂိတ်တို့ဘူရာယုံတို့တင်မောစိတ်တို့မှရှာကြည့်ရောဘာဖြစ်လို့လဲ ပြောတဲ့ပြင်ကတော့လိုက်ဟုတ်တယ် အဲ့ဒါဆိုရင်ငါတို့ဘာဆက်လုပ်ကြလဲ ဒီနေ့ကဆက်လိုက်ရော
တယ်ကွာ ကျွန်မကြောင်လို့ပါပဲ ဟာ ကျွန်တော်လည်းဝေး ဒီတယောက်ကဘယ်လိုတပည့်ကျွေးတာဟဲ့နေနေဘယ်လိုတပည့်ကျွေးတာလဲလို့ဟဲ့နေနေဘယ်လိုပြောကြလားဒီလိုများအားလုံးရှိုက်ပါတော့ကျွန်မတို့ ဒီလိုပြောလိုက်အဲ့လိုပြောတယ်လေဟုတ်ကြောက်ဟိုဘက်လဲလို့ပြောရမကြောက်လားလဲလို့ပြောတယ်
အကြောင်းကျွန်မသိခွင့်မရှိဘူးလား ရှိပါတယ်အဖေနဲ့မေကကျုပ်ကိုတယောက်ထဲမွေးနေတာအခုအမေကတော့မရှိတော့ပါဘူးဆုံးသွား ဒါဆိုရှင်နဲ့ကျွန်မဘဝတူတယ်ပဲပေါ့ကျွန်မကလည်းအလိုမရှိတော့ဘူးဒါနဲ့ရှင်ဖက်စစ်ရစီကိုဘယ်လိုလုပ်ပြီးရောက်သွားလဲ လူပေါင်းမလို့ပြီးတော့ကျုပ်ကသိပြီးဘာအနောက်မှမရှိရတော့ဘူးအမားမှန်ကိုပြကြမယ်နဲ့ကိုထရဆိုင်ရ ဒါမဲ့အချိန်မီပြုတ်ပြင်ရနိုင်ပါသေးတယ် ဟုတ်စိတ်ခဲ့ဘဝကြောင့် ကျွန်မငယ်ငယ်လေးကလောကဓာတ်အမျိုးမျိုးရင်ဆိုင်နေရတယ်အစားတော့ပြောရှင်စားကောင်းတဲ့မိသားစုတွေပေါ့ ပြီးတော့အားရစကြတယ် အဖေကမျိုးချစ်စိတ်တဲ့တိတ်ပြတ်တယ်တိုင်းပြည်တူကြော်ပါလုံးများဖို့အတွက်ကြိုးစားရနေတယ် အဖေဖန်ခံပြီးတဲ့နောက်အမေနဲ့ကျမရောအဖေကတနေ့လွန်မြောက်ခဲ့တယ်ဒါပေမဲ့ကျမရဲ့သိမကောင်းခဲ့ဘူးအမေဟာအဖေလောမြောက်ဖို့အတွက်မစတာကြီးတွေစီမှာသူ့ဘဝကိုပေးစခဲ့ရတယ်အဲ့ဒီစိတ်နဲ့ပဲအမေကသူ့ကိုယ်သူလောက်ချင်ပြီတည်ဆုံးခဲ့ရတယ် ဒီဖက်စစ်ကောင်ရဲ့ရုံမှမှုကျုပ်ကသိပါရဲ့အဲ့ဒါကြောင့်စိတ်ခတ်တော့တဲ့အတူတိုက်ပွဲဝင်ဖို့ကျုပ်ကိုစိတ်ခတ်တော့ဖြစ်ရှိခေါ်ရပါလား这家，您起来没说这里？ မင်းတော့ငါရှိတဲ့နေရာကိုရောက်အောင်လိုက်နာတယ်လို့မင်းကချီးကြည့် 马斯达呀，挺有点个的呀。 ငါတော့မလွမ်းဘူးဗျာပါလေမင်းကူလာတာငါ့ကိုဖမ်း 哦，这个朋友来了，一两啊，俺那一天给的。 ငါမယုံဘူးဗျာ 那明白了。俺那呢，俺都那住，太乖了呢，那个就这样，但有事情。 ညထွက်တော့ပြန်တော့ကွာ 变老了。他那边只要在家里面， ဘာရငါနောက်ကြောင်ငါရှင်းပြီးသား 给吧，好了。民国啥？民国嘛，上上来吧。这还没得到。 တောင်းတော့ရသွားမလို့ 抓我吧。人家人家，俺们后天没那地方在家，没那样的地，是不是？ ညထွက်တော့
မင်းပြောချင်တဲ့စကားဒါအကုန်မလားအေးငါသွားမယ် ကိုတေချာရှစ်ဖက်သွားနေရတယ် ဒီနားရောသွားမယ် သွားလို့တာ ရှင်းလန်းနေတော့လေလာရှာတာ တွေ့ခဲ့လား တွေ့တယ် ကိုတေချာရှုပ်ကျွန်တော်စစ်ပြီးလို့ရှုပ်နေချင်တယ် စိတ်ကဘာလို့ဆိုလဲ ရှစ်ဖက်ဆက်တွေနဲ့ပြန်ပြီးတော့ပတ်သက်နေမှာဆိုရယ် တန်လေးရဆိုတာရှိနေတော့ဘဝစတိုင်းပေးဆက်နေတော့ခြေပါဘူး ပြောလေအဲ့ဆိုလည်းသွားကြအောင် မောင်မြတ်ငါသမီးနောက်ကိုလိုက်သွားဖို့အားလုံးစိတ်ဖြစ်နေ အားလို့တည်းလေ မလိုပါဘူးကွာဒါပေမဲ့ငါနောက်ပိုင်းကိုစိတ်ချချင် ဟုတ်ကဲ့စိတ်ချပါဦးလေဦးလေးတို့တာဦးလေးစိတ် ဟဲ့ဟိုမလေးမစိမ့်တဲ့လူလာနေကြပြီ ဒီမှာလေ ဟိုမလာနေကြပြီ သမီးဖမ်းခါလဲဆိုတာသိသိတယ်သမီးတို့ဖြစ်စိတ်ဖူးနေရတာ စင်ပူပါနဲ့တော့ဖေတမီးခုပြန်ရောက်လာပြီပဲ သမီးသူကဘာတူ သူကတေချာဖက်ဆက်တွေလိုပဲတမီးကိုဖက်ဆက်တွေချောင်းထန်နေလို့တက်ထုတ်လာတာပဲ သမီးသူ့ကိုယုံတာ တမီးကတော့သူ့ယုံတယ်ဒါနဲ့အဖေရုပ်ဖို့ပဲလို့ ကျုပ်ကိုယုံပါဦးလေသမီးနဲ့ပတ်သက်လို့မင်းကလုံးလုံးစရာယုံလိုက်ကျုပ်ကမယုံ ကိုမတာဖောက်ဆိုပါလေ စိတ်ခက်စနာကြည့်လေသူကတွန်းမှလူမျိုးတွေကသူ့ရဲ့ရုပ်တွန်းညစ်တယ်နဲ့ဖက်စစ်တွေအားကိုးပြီးတော့ကိုယ့်လူမျိုးချင်းနှိမ့်ဆက်နေတာအခုလဲသူ့လူကိုယ်ပတ်သားလုပ်ပြီးတို့တော်လိုင်းရဲ့ဖွဲ့တဲ့တရားတွေကိုနှိုက်ခံဖို့လိုက်ရအောင်ဘယ်လိုလုပ်မလဲယုံချင်းမယုံချင်းဆိုတာလူတိုင်းမှာရှိတယ်မှာဒါမဲ့ကျုပ်တစ်ခုပြောရဲကျုပ်ဟာအခြေအနေရသူတို့ရဲ့လူဖြစ်ခဲ့ရတယ်မယ်အခုချိန်မှာ
တိုင်းပြည်နဲ့လူမျိုးတော့ခမည်းနဲ့လက်တွဲပြီးတိုက်ပွဲဝင်ချင်တာအမှန်ပါအဲ့လိုမှဖြစ်မလာခဲ့ဘူးဆိုရင်ခင်ဗျားတို့ကြုတ်ကိုကြိုက်တယ်လို့စီစဉ်နေရတယ်အဲ့ဒီအချိန်ကြီးမစောင့်နိုင်ဘူးအခုတည်းကမင်းကိုတက်လိုက်တူရဲပေါ်ရဲ့အနေကိုကာဝေးရရောက် ဒါဆိုရင်လည်းကျွန်တော်ရင်သားလိုက်ပုံရတာ အားလည်းစိတ်ပဲမင်းပြည့်ရဲ့ပြည့်စုံစမ်းတော့မင်းကဒါနဲ့ပြေးစားလိုက်တာဟောမြတ်လားစိတ်ရှုပ်လိုက်ပါလားတစ်ချိန်ရင်ကြရဲ့အဖြူပဲတိတ်ဝဲတော့သူလည်းမြန်မာလူမျိုးတယောက်သူ့ရင်ထဲမှာတော့ဇာတိတိဇာတိရှိမှာသမီးသူ့မှာတန်ရလာတော့ပြီစို့တော့မင်းရထားတဲ့တဲ့ရင်အတိအကျပါနော်ဟုတ်ပြီမင်းပြောတယ်တောင်သာရွာမှာတော်လန်ရေးသမားတွေမရှိဘူးဆိုရင်ဟုတ်တယ်မာစတာကြီးကစိတ်ဆိုးမှာကျုပ်ရထားတဲ့မားလေးကျုပ်ကိုကျုပ်တက်တယ်ဖေးကြလိုက်ကျုပ်ဆက်စောင့်ကြည့်ရတော့သမီးစင်ခဲ့သမီးဟာစိတ်ကြမ်းလူကြမ်းဘလို့ပဲဖြစ်ဖြစ်အချစ်နဲ့တွေ့ရင်လူညံ့ပြုတ်ပြောင်းသွားတယ်ဆိုတော့အဖေနားလေပြီးပါတယ်သမီးရဲ့အခုဆိုရင်တက်စစ်တွေကိုမဟာမိတ်တပ်တွေကဝိုင်းတိုက်လို့ဒီကောင်တွေမှာပြေးစရာမရှိတော့အဲ့ဒါကြောင့်ဒီကောင်တွေရဲ့ထိုးစစ်ကိုမစောင့်ကျုပ်တို့ရဲ့တိုက်စစ်ကိုစောက်ဖွင့်အောင်တခုတော့ရှိတက်စစ်တွေရဲ့အင်အားကိုကြည့်ပြီးတော့စစ်ရေးပြောင်းနေတော့ဒီကြောက်ဆန်တယ်ဒီကောင်တွေထွက်ပြေးခါနေခက်ခက်တော့မဆိုးရတယ် စင်ခက်ပြောတာကိုရိုဘက်ကလက်ခံဒါပေမဲ့ကိုရိုဘက်ကပိုင်တော့ထားမှာဖြစ် ဟောနေကြမင်းရောဗာပြောစရာရှိဒီကောင်တွေကခွေးတယ်လို့လက်ခံကောင်းဘာဖြစ်ချင်ကျွန်တော်ကစကန်တစ်ခုကိုအမြင့်မှာထားပြီးသူတို့အပေါ်ပြည့်တိုက်တယ်နေပြောတာကိုပြီးလက်ခံဦးလေးလည်းစဉ်းစားပြီးတာနောက်ထပ်ရဲဘော်တွေစောက်အဲ့ဒါဘုရားနဲ့ကြီးစီကုန်းရွာနဲ့ပေပင်ရွာမှာလူအင်အား90လောက်ရထားပြီးပါအေးကောင်းနေမှာပါငါတို့အတွက်လူတယောက်တနက်တက်လက်ကြည်တော့အားပဲကွာဘာမှစိတ်ကြမကြနဲ့ကွာမကြခင်မှာငါတို့အတွက်လွတ်လပ်ရေးဆိုတာရောင်ကြီးတန်းလာတော့မှာ
ရောက်တော့မှဦးလေးတော့မှရွာတော့ဖက်စစ်လို့မလာဘူး ဟာဘာလို့ယူကတော့အားလုံးနေရယူ စိတ်ခံတဲ့ဒေတာမင်းတို့လက်ထက်ကတနတ်တွေကိုအောက်ကိုချလိုက်ဘူးမနဲ့မချတဲ့ဒီကောင်တွေငါ့ကိုတတ်ကျင်တတ်စေဟာဖိုးကြီးကလည်းသေတော့မှာတဲလားမချလာလားဟမ်ဘယ်လိုလဲမျိုးချစ်ရဲပေါ်ကြီးဟမ်ခမရအခုတော့ဘာတက်နိုင်ဟမ်ဘာတက်နိုင်သေးလဲ ဒါအားကလိုက်မင်းတောင်းကြည့်တဲ့အတွက်မာစတာကြီးကကျေးဇူးအများကြီးတင်တယ်တဲ့အဲ့တော့ထွန်းတော့အပြောလို့ရင်ငိုအားတက်တယ်ဆိုနေတိဟာအေးတော့ဘူးလို့ကတော့ ဟုတ်တာဒီရွာမာရထားရွာဆိုတာမေ့တယ် ဟုတ်ကဲ့ဒီရွာကအတွက်မှာမင်းတို့အားလုံးသွေးချောက်စီးလိုက်မယ်ဟာသေကန်ကြီးဖြစ်နေတာတော့မှငါဟဲ့ဘလူးဆိုပြီးတော့ဆွဲလေးပြပြီးတော့ခုံညင်တယ်ဟာလားလုံးလိုက်ရဟာထောင်းတော့ဒီဘလူးကိုမတတ်နဲ့အရှင်ခေါ်ခဲ့မယ်နော် ကျွန်တော်လူတွေရော ဟာထောင်းစားတိုင်းဖက်စစ်ဝါဒရရစေရဟောပေါ့ဘူးလားဟမ်ပေါ့
မယ်ဆိုတော့မြန်တတ်ဗျာဒါပေမဲ့တခုတော့ရှိကျုံမသိခင်ခမရတို့တတ်တာကိုကျုံမျက်စိနဲ့မြင်သွားကြတယ်ကျုံလည်းတော့စီးတတ်တယ်အခုချွတ်ပြီဟုတ်တော့ဒီတစ်ချိန်တော့မင်းအောင်ကမချီးကျူးပဲမနေနိုင်ဘူးကွာ လေးစားပါပြီ တကယ်ပြောနေတာမင်းငါရဲ့နေရာကိုချားဖို့ကသေချာသလောက်ကိုဖြစ်သွား ညာမစားကြည့် သေချာတာပေါ့ကွာ ညာမသွားရဘူးဟောနေကြ ဘာဖြစ်လဲ ခင်ဗျားသွားကြည့်လေဒီနေ့ဘောနေ မ
စိတ်မကောင်းစရာမြင်ကွင်းတစ်ခုပါလားသွေးချောင်းစီတက်ွယ်ပြီးဆုံးသွားပြီလို့သဘောထားလိုက်ကြပါ ဟုတ်တယ်ကိုတေချာဒီတိုက်ပွဲဟာကျမတို့ရဲ့နောက်ဆုံးတိုက်ပွဲလို့လည်းပြောလို့ရပါတယ် ဒီလိုစိတ်မကောင်းစရာမြင်ကွင်းနေအောင်ပွဲရလိုက်တဲ့ကျွန်တော်တို့ကျင်းတဲ့ဆရာကြီးနဲ့ဖြေသိလိုက်ကြပါလို့ဗျာ ကြာဆုံးသွားတဲ့ရဲဘော်ကြီးအတွက်တိုင်းပြည်ရဲ့ကိုစားကျုပ်တို့အားလုံးကုန်ယူပါတယ် စိန်ခက်သမားရှိတယ်ဆိုတော့မင်းကဖုံးလို့မရဘူး ချားတယ်တကူကြတယ်စိတ်ကပမာနဲ့မင်းပါရလာတော့လည်းငါမသိဘူးဒီတော့အရှင်းဝါယူဘောတရီတူကအရှင်းဟော 没爱学吧，你们爱来几年？是啊是。 ဒါဝါယူဘောတရီတူကအရှင်းဟောမှာကြားတယ်ဟောရပြီလက်ဆက်တော့ရဆက်တော့ 这个不是老来的。 မဒီမိတာလေး ဘာကြတော့ဘယ်ချကူလား ဘယ်လိုများအားလုံးရှိုက်ပါတော့ဟာလေ 哎呦哎呦哎呦！ ဟုတ်
ဘာကောဘာမသိတော့တက်တယ်